တိုက်ပွဲအတွင်းမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပါလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲဖြစ်ပွားခဲ့တဲ့ဒေသဟာအမ်းမြို့ရဲ့ကာကင်းစခန်းဖြစ်ပြီးမြို့နယ်9မိုင်ဝန်းကျင်လောက်ပဲကွာဝေးပါတယ်။စစ်ကောင်စီစခန်းတွေကိုအေအေကထိုးစစ်ဆင်တိုက်ခိုက်မှာဖြစ်လို့တိုက်ပွဲတွေပိုပြင်းထန်လာနိုင်ကြောင်းဒေသခံတွေပြောပါတယ်။ကွန်ပျူတာတက်တိုကိုရေရွယ်ချက်ရှိရှိလေနဲ့ဘုံကျဲဖြတ်စီးသွားတယ်လို့ပြောထားတဲ့အပြင်ဟိုလို့ခေါ်မယ်။ဒါခေါ်လိုက်တဲ့ဟာပေါ့နော်။ကျွန်တော်မခေါ်ဘူးဆိုတော့သူတို့ခေါ်တဲ့အတိုင်းတော့ကျွန်တော်မသိလို့ပါနော်။ကျွန်တော်တော့မခေါ်ဘူးဘလို့တော့ကကျွန်တော်ခေါ်ရအတက်ချုပ်ကြီးတို့ဟာလားဖနှက်ချုပ်ကြီးပါအဲ့ဒါစိုးတယ်ဗျာအခုကဖေးလဲတကြည့်ဦးဒီပြည့်စင်ကိုကြည့်ပြီးတက်ကြွကြီးအာအင်းချပြီးတော့ဘလိုပုံစံလုပ်လဲမြေပြင်နဲ့ online နဲ့နှစ်ခုညှက်ပြီးတော့ပြဿနာပွဲစုအောင်ရှာမယ် online ကနေအကောင့်တူတွေနဲ့အဲ့လိုမျိုးဝါရမှိုင်းဖြန်ပြီးတော့ပြည်သူတွေဝေဝါအောင်လုပ်မယ်ပြီးလို့ရှိရင်မြေပြင်ကနေပြဿနာရှာပေးမယ်ဒီညမှာတော့လိုတိုရှင်သတင်းတပုတ်နဲ့ပဲကျွန်တော်တို့စလိုက်မယ်เนาะဒီတော့သတင်းထူးလေးပဲဖြစ်ပါတယ်ထန်တလာမြို့သိတိုက်ပွဲတနေ့ကုန်ပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်သားအများအပြားမျိုးစားဖြစ်ပြီးစစ်တပ်ကလေကြောင်းပြင်အကြိမ်80ကျော်ဘုံးကျဲတိုက်ခိုက်လိုက်ပေမဲ့ထန်တလာမြို့သိတိုက်ပွဲမှာဒီတပ်မတော်သားတွေကိုပေါ့เนาะဒီတော်လိုင်းတပ်ဖွဲ့တွေကတော်တော်လေးကိုနှိမ့်တင်းထားနိုင်တဲ့အခြေအနေပဲဖြစ်ပါတယ်เนาะအဲ့တော့အဲ့ဒီထန်တလာမြို့တိုက်ပွဲမှာတဲ့ဒီနေ့ဆိုရက်ပေါင်း86ရက်ဖြစ်နေပြီတဲ့Tilim Operation Force ဆိုတဲ့ Diamond တိုက်ပွဲဖော်ဆောင်နေတာဒီရက်80ကျော်အတွင်းမှာတိုက်ပွဲကနေ့တိုင်းနေ့တိုင်းရက်တန့်ခြင်းမရှိပါဘူးတဲ့ဒီလိုမျိုးနဲ့ဇက်တိုက်တိုက်ပွဲဖော်ဆောင်နေတာဖြစ်ပါတယ်တဲ့အဲ့တော့ဒီ Titan တိုက်ပွဲမျိုး Titan မျိုးသေးတိုက်ပွဲပေါ့နော်ဒီ Hector Line တစ်ဖွဲ့တွေကအပြင်းထန်ကိုတိုက်ခိုက်နေတဲ့အခြေအနေမှာရှိပါတယ်နော်ခုချိန်ဒီဆိုရင်တော့ဒီ Titan မျိုးသေးတိုက်ပွဲကိုဇူလိုင်လ21ရက်မှာစ၍ချင်းပြည်နယ်အစိုးရပူးပေါင်းတပ်ဖွဲ့များစတင်ဖော်ဆောင်ခဲ့ခြင်းဖြစ်ပြီး Titan မျိုးရှေ့တန်းအမာခံစခန်းဖြစ်သည့်Auto Town Scan 3ခုထန်တလာဟာခလာမိုင်းရှိအချမ်းဖက်စစ်တပ်စကန်များနဲ့ထန်တလာမြို့တွင်ရှိအချမ်းဖက်စစ်သားများအခိုင်အမာတဆွဲထားသော Live Villa တဲခုခန်းစကန်တို့ကိုတင်ပိုက်ရရှိခဲ့ပြီးကြောင်းသိရပါတယ်။ဒင်းကောင်းလေးဖြစ်ပါတယ်နော်။ကျွန်တော်နောက်ထပ်နားဆင်ရမှာကတော့ AA ရဲ့ထိုးစစ်ကနပကတိရောက်လာတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်။အဲ့တော့ AA ရဲ့ထိုးစစ်တီကတော်တော်လေးကိုအောင်မြင်တဲ့အနေအထားမှာရှိနေပါပြီနော်။ကျွန်တော်တစ်ချက်လောက်နားထောင်ကြည့်လာနော်။နောက်ပိုင်းတိုင်းစစ်ဌာနချုပ်နပခအခြေဆိုင်ရာရခိုင်ပြည်နယ်အမ်းမြို့အနာထိအရခတ်တက်တော် A နဲ့စစ်ကောင်စီရဲ့တိုက်ပွဲတွေရောက်ရှိလာတယ်လို့စီရဲသတင်းရင်းမြစ်တွေကပြောပါရယ်အမ်းမြို့အနောက်ဘက်ကြာစခွဲကြီးရွာကျော်ကမဲတောင်ဒေသမှာစက်တင်ဘာလ26ရက်နေ့ကစလို့ A နဲ့စစ်ကောင်စီကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကပြန်လည်ဆုတ်ခွာထွက်ပြေးသွားတယ်လို့ A ကထုတ်ပြန်ထားပါရယ် A ရဲ့ထုတ်ပြန်ချက်အရစစ်စင်ရေးကုတ်ကဲမှုဌာနချုပ်စကခါငါလက်အောက်ခံတပ်တွေကအင်အား100ကျော်နဲ့စတင်စစ်ကြောင်းထိုးလာတာဖြစ်ပြီးတိုက်ပွဲတွေမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပါလှုပ်ဆောင်ခဲ့တယ်လို့သိရပါဗျ။အဲ့ဒီတိုက်ပွဲဖြစ်ပွားခဲ့တဲ့ဒေသဟာအမ်းမြို့ရဲ့ကာကင်းစခန်းဖြစ်ပြီးမြို့နယ်9မိုင်ဝန်းကျင်လောက်ပဲကွာဝေးပါဗျ။နောက်ပိုင်းတိုင်းစစ်ဌာနချုပ်ရုံးဆိုင်တဲ့အမ်းကိုတော့ကျွန်တော်တို့အေအာရခတက်တော်အနေနဲ့ဝိုင်းပတ်ပိတ်ဆို့ထားပြီးတဲ့အနေအထားကိုရောက်နေပြီ။အေကအဝေးကနေအမြောက်စခန်းပေါ့နော်ကျွန်တော်တို့ပြည်အားပေးဌာနကိုကောင်းကောင်းအသုံးချပြီးတော့ပြစ်ခတ်နေတယ်လို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်မနေ့ကပဲကျွန်တော်တို့အမ်းမြို့ထဲကအမတ်တာ304အမြောက်တက်ရင်ပေါ့နော်အမတ်384အမြောက်တက်ရင်ဒဲကူတလုံးနှလုံးကိုတက်တဲ့ကြတယ်ဘူကင်းတဲ့အရာရှိရိတ်တာပေါ့နော်အဲ့မှာဘူမှုတယောက်ပါကြာဆုံးသွားတယ်ဆိုတာကိုသိရပါတယ်အဲ့တော့အေတွေကတိုက်တဲ့နေရာမှာမြို့ရွာတွေကိုမတိုက်ဘူးတိုင်ရင်ဌာနချုပ်တွေကိုပဲတိုက်တဲ့ဖြူဟာနဲ့သွားနေတယ်လက်ရှိတိုက်ပွဲတွေကအမ်းမြို့ပေါ်ကိုမရောက်ရှိသေးပေမဲ့နောက်ဆုံးတိုက်ပွဲဖြစ်ပွားခဲ့တဲ့မဲတောင်ဒေသနဲ့အမ်းမြို့ရဲ့ကြားမှာရှင်မြတ်တရင်ခမရ303ကြန့်ရှိနေတာတွေ့ရပါတယ်။အမ်းမြို့မှာနပခအပါဝင်ရှင်မြတ်တရင်အမြောက်တပ်တွေနဲ့တရင်တပ်ဖွဲ့73ခုအခြေစိုက်ပါတယ်။ဒါ့အပြင်အမ်းမြို့မကြစေဖို့တောင်ကုတ်အခြေစိုက်စကခ5တပ်တွေကိုစစ်ကောင်စီကအမ်းကိုဆေလွတ်ထားတယ်လို့စီရေးသတင်းအရေးမြစ်တွေကပြောပါတယ်။ကဲဒါတွေခိုင်သတင်းလေးပဲဖြစ်ပါရနော်။ကဲနောက်ထပ်လည်းပေါ့နော် A ရဲ့နှစ်ဘက်ကထိုးစစ်စတင်ပြီးတိုက်ပွဲပြင်းထန်နေဆိုတဲ့သတင်းလေးကိုလည်းတိဆက်ထားတဲ့အားလေးကိုကျွန်တော်ဆက်ပြီးတော့ကြည့်လာအောင်နော်ကာလမနာကတောင်ကုန်းမှာလဲစက်တင်ဘာ24ရက်နေ့လဲကနှစ်နာရီကျော်ကြာတိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်ဂွားမြို့နယ်ဟာ AR တိုင်းနဲ့နေဆက်မြို့ဖြစ်ပြီးစစ်ကောင်စီစခန်းတွေကို AA ကထိုးစစ်ဆင်တိုက်ခိုက်မှာဖြစ်လို့တိုက်ပွဲတွေပိုပြင်းထန်လာနိုင်ကြောင်းဒေသခံတွေပြောပါတယ်ဒါကြောင့်ဂွားမြို့နယ်ဒေသခံအများအပြားဟာ AR တိုင်းငတိုင်းချောင်းရှေးကြီးဟင်္ဒရမြို့တွေကိုတိမ်းရှောင်နေကြပါရှင်
မြန်မာနိုင်ငံမှာအိန္ဒိယရင်းနှီးမြှုပ်နှံမှုတွေပါဝင်တဲ့ကလတ္တံမြစ်ကြောင်ဗတ်ဆောင်ဖွံ့ဖြိုးရေးစီမံကိန်း KMTTP နဲ့ပတ်သက်ပြီးချောချောမွေ့မွေ့လဲပတ်နိုင်အောင်အိန္ဒိယကဆက်လက်အားထုတ်သွားမယ်လို့အိန္ဒိယစိတ်ကန်းကုန်သွယ်ရေးကြောင်နဲ့ရေလန်းကြောင်ဝန်ကြီးကပြောကြားပါတယ်။ဝန်ကြီးက Business Line နဲ့ Interview မှာအိန္ဒိယနိုင်ငံတွေအထူးသဖြင့်မြန်မာ၊ဘင်္ဂလားဒေ့ရှ်တို့နဲ့စိတ်ကန်းဆိုင်ရာလုပ်ငန်းတွေမှာပူးပေါင်းဆောင်ရွက်မှုတွေအရှိန်မြင့်တင်သွားမယ်လို့ပြောခဲ့တာပါ။အိန္ဒိယဟာမြန်မာရောဘင်္ဂလားဒေ့ရှ်နဲ့ပါကုန်သွယ်ရေးနဲ့ဆက်သွယ်ရေးတွေကိုလက်ရှိအနေအထားမှာထိမ့်သိမ်းထားရုံသာမကပဲပိုကောင်းမွန်တဲ့အခြေအနေမျိုးမြင့်တင်သွားဖို့လည်းရှိသင့်ထားကြောင်းဆိုပါရယ်။အဲ့ဒီအတွက်စိန်ခေါ်မှုတွေကြုံရမှာကိုနားလည်ပေမဲ့အကောင်းဆုံးမျှော်လင့်ရင်ရှေ့ဆက်နိုင်မယ်လို့ဝန်ကြီးကပြောပါရယ်။မြန်မာနိုင်ငံမှာဆိုရင်တော့ KMTTP ရဲ့အရေးပါတဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့စစ်တွေစိတ်ကံစီမံကိန်းတွေဆက်လက်လဲပတ်နိုင်ရေးအတွက်သက်ဆိုင်ရာအာဏာပိုင်တွေနဲ့အနီးကပ်ဆွေးနွေးညှိနှိုင်းနေတယ်လို့သူကဆိုပါရယ်။အိန္ဒိယဟာနိုင်ငံရဲ့ပင်မအစိတ်အပိုင်းတွေနဲ့တီးခြားကွဲထွက်သလိုဖြစ်နေတဲ့အရှိလေပိုင်းပြည်နယ်တွေကိုဆက်သွယ်ထိန်းချုပ်ရမှာမြန်မာနိုင်ငံပိုင်နယ်ကိုဖြတ်သန်းတည်ဆောက်မဲ့ KMTTP project အပေါ်အများကြီးမျှော်လင့်ချက်ထားရှိပါတယ်။ဒါပေမဲ့ရခိုင်ပြည်နယ်ရဲ့စစ်ရေးတင်းမာမှုအခြေအနေတွေကအိန္ဒိယရဲ့စီမံကိန်းတွေပေါ်တက်ရောက်မှုတွေရှိနေပြီးအဲ့ဒါနဲ့ပတ်သက်လို့ဝန်ကြီးကသူ့သဘောထားမှတ်ချက်တွေကိုပြောပြခဲ့တာပါ။ KMTTP ရဲ့စီမံကိန်းတည်ဆောက်မှုဟာကုန်းတွင်းဆက်သွယ်ရေးလမ်းကြောင်းမှာကန့်သတ်ချက်တွေရှိနေတဲ့အရှိမြောက်ပိုင်းပြည်နယ်တွေကိုပင်လယ်ပြင်ကနေကုန်သွယ်ချိတ်ဆက်ဖို့ရည်ရွယ်ထားတာဖြစ်ပြီးအဲ့ဒီအတွက်စစ်တွေရင်းတဲ့စိတ်ကံကအရန်အရေးကြီးတဲ့ဆုံးချက်မျိုးမှရှိနေပါတယ်။ကလတန်ဘတ်ဆောင်စီမံကိန်းဟာအိန္ဒိယနိုင်ငံကောလကတာစိတ်ကံကနေစစ်တွေစိတ်ကံအဲ့ဒီကနေချင်းပြည်နယ်ပလောဝါအထိရေချောင်းကနေကုန်စည်ပို့ဆောင်မှဖြစ်ပြီးပလောဝါကနေအိန္ဒိယအရှေ့မြောက်ပြည်နယ်တွေကိုတော့ကုန်းလမ်းကနေကုန်စည်ပို့ဆောင်မဲ့စီမံကိန်းဖြစ်ပါတယ်။အဲ့ဒီစီမံကိန်းကိုမြန်မာနဲ့အိန္ဒိယကြား2008ခုနှစ်မှာလက်မှတ်ရေးထိုးခဲ့ပြီးတော့2009ခုနှစ်မှာစတင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ရှင်။ကဲဒါတော့ရခိုင်သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ကြားတဲ့အတိုင်းပဲအိန္ဒိယကရခိုင်နဲ့ဒီကချင်တို့ပေါ့เนาะတိုင်းသာလက်နက်ကိုင်ခေါင်းဆောင်တွေကိုစီးဝေးခေါ်ထားတဲ့ကိစ္စလည်းပေါ့เนาะဒါသူတို့ရဲ့စီးပွားရေးကဒီလိုမျိုးပေါ့เนาะတိုင်းသာလက်နက်ကိုင်တပ်ဖွဲ့တွေကတော်တော်များများထိ ंछ ုတ်ထားတဲ့အနေအထားမှာရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်ပါတော့ဒီတောင်ကူရှိတောင်ပိုင်းတိုင်းစစ်ဌာနချက်ကိုတရားခေါ်မှာရှော့ရတုံးမြတ်တိုက်ခိုက်မှုစစ်တပ်ဖက်မှ၅ဦးတိစုံးတယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့တင်ဆက်ထားတဲ့ခေတ္တကသတင်းလေးကျွန်တော်တစ်ချက်လောက်ကြည့်အောင်နော်ညနေကအချက်ဖက်စစ်ကောင်စီရဲ့တောင်ပိုင်းတိုင်းစစ်ဌာနချက်ကိုဒေါ်လန်ရေးပူပေါင်းတပ်တွေကတရားခေါ်မှာရှော့တိုက်ဒုံးတွေနဲ့ပြစ်ခတ်တိုက်ခိုက်မှုအတွင်စစ်ကောင်စီတပ်သား၅ဦးထက်မနည်းကတော့အသီးသီးသေကုန်ကြတဲ့အပြင်တရေးဘူကြီးအပါအဝင်ဒဏ်ရာရတဲ့သူတွေလည်းတော်တော်များထားတယ်လို့BWM တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်။တောင်းလိုက်တဲ့တဲ့နော်။ဒီကနေ့အော်တိုဘားလ9ရက်နေ့မနက်အစောပိုင်းမှာပဲတောင်ကုန်မြို့မှာရှိတဲ့အကြံဖက်စစ်ကောင်စီတပ်ရဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်ထဲကိုဒေါ်လန်ရေးပူပေါင်းတပ်တွေကတရားခေါ်မှမှရှော့တိုက်တုံး9လုံးနဲ့တိုက်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီရဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်စခန်းရုံးခေါမိုးပါပွင့်ထွက်သွားပြီးစစ်တပ်က9ဦးထက်မနည်းကတော့အသီးသီးသေကုန်ကြတဲ့အပြင်တရေးဘူကြီးအပါဝင်ဒဏ်ရာရတဲ့သူတွေလည်းတော်တော်များတဲ့အကြောင်းနဲ့အရာရှိနေအိမ်လိုင်းကန်းတွေကိုလည်းရှော့တိုက်တုံးထိမှန်ပျက်စီးမှုတွေရှိထားတဲ့အကြောင်းကိုပါကနဦးသိထားရတယ်လို့ BWN တပ်ဖွဲ့တာဝန်ခံကပြောထားပါတယ်ခင်ဗျာ MNDA သိမ့်ပိုက်ထားတဲ့လာရှိုမျိုးကကွန်ပျူတာတက်ကတူကိုဒီကနေ့မနက်ပိုင်းမှာအကြံဖတ်စစ်ကောင်စီကလင်းင်းနဲ့ပုံ3ချိန်ထပ်မံကျဲချသွားပြန်ပြီးစစ်ကောင်စီတပ်ဟာလူထုကိုတပ်ဖြတ်နေတဲ့အပြင်တမိုင်းဝင်နေရာအမျိုးသားယဉ်ကျေးမှုနဲ့ယုံကြည်ချက်ကိုပါချိုးနှိမ်စော်ကားနေပြီလို့ MNDA ကထုတ်ပြန်ပြောဆိုလိုက်ပါတယ်ဒီကနေ့အော်တိုဘားလ9ရက်နေ့မနက်7နာရီဝန်းကျင်လောက်မှာပဲ MNDA သိမ့်ပိုက်ထားတဲ့လာရှိုမြို့မှာရှိတဲ့ကွန်ပျူတာတက်တူကိုအကြံဖက်စကောင်စီတက်ကလေရင်နဲ့လာပြီးဘုံ3ချိန်ကျဲချသွားပြန်နေဆိုပါတယ်ဒါနဲ့ပတ်သက်ပြီးဒေသခံပြည်သူတွေကလည်းစကောင်စီတက်ကဘာတိုက်ပွဲမှမရှိပဲလာရှိုမြို့ကွန်ပျူတာတက်တူကိုရည်ရွယ်ချက်ရှိရှိလေရင်နဲ့ဘုံကျဲဖျက်ဆီးသွားတယ်လို့ပြောထားတဲ့အပြင်လူထိခိုက်မှုနဲ့ပျက်စီးမှုအခြေအနေတွေကိုတော့မသိရသေးဘူးလို့လည်းပြောထားပါသေးတယ်အော်တိုဘားလ4ရက်နေ့ဖြစ်တဲ့မနေ့ကလည်းလာရှိုမျိုးကတမိုင်းဝင်ကွန်ရင်တရုတ်ဘာသာရေးဘုံချောင်းကိုအကြံဖက်စစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲဖျက်ဆီးသွားပြီးနောက်မှာပဲအခုဒီကနေ့အော်တိုဘားလ9ရက်နေ့မှာပါထပ်ပြီးလာရှိုမျိုးကွန်ပျူတာတက်ကတူကိုဘုံကျဲဖျက်ဆီးသွားပြန်တဲ့အတွက်စစ်ကောင်စီတပ်ဟာလူတို့ကိုတပ်ဖြတ်နေရုံနဲ့မကအမျိုးသားယဉ်ကျေးမှုနဲ့ယုံကြည်ချက်ကိုပါချိုးနှိမ်စော်ကားနေပြီဖြစ်တယ်လို့လည်း MNDAA ကတရားဝင်ထုတ်ပြန်ပြောဆိုထားပါတယ်ခင်ဗျနောက်ထပ်ပါเนาะကျွန်တော်တို့ကြည့်ရမှာကတော့တိုင်းမှာတော်တော်လေးကိုပေါ့နော်ဒီလူပြွေးခွဲခြားတဲ့ကိစ္စနဲ့ပတ်သက်တော်တော်လေးကိုအရေးကြီးတဲ့အခြေရှိပါရဲ့နော်အဲ့တော့ကိုစီကလည်းအများတိုင်းပဲနေ့တိုင်းမှာအော်ပေးနေပါရဲ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့အဲ့တော့ဘယ်လိုမျိုးဒီအကောင့်တူဒီဘယ်လောက်ထိပေါ်ပြီးမှာပေါ့နော်ဘယ်လိုမျိုးသွေးတွေခွဲနေလဲဆိုတာကိုသူပြောထားတဲ့ဗီဒီယို file ချက်လောက်ကြည့်အောင်နော်ဗီဒီယိုတစ်ပုဒ်ကိုကျွန်တော်တင်လိုက်တယ်အဲ့ဒီဗီဒီယိုထဲမှာဘာတွေလာမှတ်ထားတယ်ဘယ်လိုအကောင့်တွေဘယ်လိုစကားတွေဘယ်လိုလူတွေကမှတ်ထားတယ်ဆိုတာကိုကျွန်တော်တို့လက်ကြည့်တယ်ပထမမနေ့ကကျွန်တော်ညကြည့်ခဲ့တဲ့အချိန်ပေါ့နော်
ကျွန်တော်အရေးကြီးတင်ထားတဲ့တည်ဓမ္မကြီးကွန်မန်းနဲ့ဝင်ကြည့်မယ်မင်းတို့လှုပ်လို့ဖြစ်နေတာကြီးပဲဓမ္မကြီးလိုက်ဒီကောင်အကောက်ထဲဝင်ကြည့်လိုက်အကောက်ထုတွေ့တယ်နော်ဒါဒီထဲမှာတော့ဟိုကျွန်တော်ဘက်ကနေပြန်လဲတိုက်ပွဲဝင်ပေးထားတဲ့ညီကောင်မောင်နှမတွေအားလုံးလေးစားပါတယ်နော်ဒါတွေကတော့အကောက်အစ်စ်တင်နေမကြည့်လိုက်တွေ့တယ်နော်ကျေးဇူးတင်တယ်ညီမလေးတိတာမကြည့်လိုက်ကိုဘက်ကလူတွေကအဲ့လိုအကောက်အစ်စ်နဲ့မင်းကိုဖမ်းရင်ပြီးပြီဓမ္မဒီကောင်ကတော့ဓမ္မခလေးပုံနဲ့အဲ့ဒီကောင်ပုံအစ်စ်လားတော့မတည်ဘူးနော်မင်းကိုဖမ်းရင်ပြီးပြီဆိုတော့ကောင်စီးတွေဖောက်ကုန်ကြတဲ့အတွက်သူတော်ကောင်းသူငါဖမ်းနဲ့ခံနိုင်တယ်နော်ငါလုံနေတယ်ငါကိုကြိုးတော့တခုမှမရှိဘူးကဲဒါကသူအကောင့်တူတွေလိုက်ပြီးတော့ပြထားတာပါနော်ဒီလိုမျိုးအကောင့်တူတွေနဲ့ဒီတွေးတွေခွဲတဲ့အခြေအနေရှိပါတယ်เนาะအဲ့တော့လူမျိုးနဲ့ပတ်သက်ပြီးတော့ထိုင်းနဲ့မြန်မာကြားထဲမှာတော်တော်လေးကိုဒီပြဿနာတွေဖြစ်နေတာတွေ့ရပါတယ်เนาะဒီလိုအကောင့်တူတွေကြောင့်အခုအားလုံးတွေးခဲ့တဲ့အတိုင်းပဲဒါကျွန်တော် command တွေကိုအားလုံးမြင်အောင်ပြတာအကောင့်အတုနဲ့အကောင့်စစ်ဘယ်ကျော်တော့တိချာပြထားပါတော့เนาะကျွန်တော်ဒီဘက်ပိုင်းကိုလည်းနည်းနည်းကြော်လိုက်တယ်เนาะတရားများကြည့်အဲ့တော့ဒီနေ့ခင်မှာမြင်နေကြတာတွေ့မှာမှာလူတယောက်တည်းကွန်ပျူတာနဲ့ join ပြီးတော့ဖုန်းအလုံး340လုံနေတဲ့ခင်လက်ရှိစစ်ကောင်စီကထိုင်းနိုင်ငံမှာလာအခြေချထားပြီးအခြေချပြီးတော့ဘယ်လိုပုံစံလုပ်လဲမြေပြင်နဲ့ online နဲ့နှစ်ခုညှက်ပြီးတော့ပြဿနာပွဲစုအောင်ရှာမယ် online ကနေအကောင့်တူတွေနဲ့အဲ့လိုမျိုးဝါရမှိုင်းဖြန်ပြီးတော့ပြည်သူတွေဝေဝါအောင်လုပ်မယ်ပြီးလို့ရှိရင်မြေပြင်ကနေပြဿနာရှာပေးမယ်မြေပြင်ဆိုလက်ရှိထိုင်းနိုင်ငံမှာအဲ့တော့တဒံနဲ့ထွက်တာကိုနည်းအခုဒီကွန်မန်းနဲ့မှမတွေ့ဘူးကိုနည်းကျွန်တော်ကြည့်တော့အဲ့ကွန်မန်းတစ်ခုတွေ့တယ်နော်မှတ်မိုးပြောတဲ့အချိန်လုံးကဒီရုပ်မဟုတ်ဘူးတဲ့အဲ့ကောင်မှကြည့်တော့ကော်ဆန်းလုံးတယ်နော်ကျွန်တော်ပြောရမယ်အဲ့ဒီဖက်နဲ့ရောင်းတဲ့ကောင်မှဗဇက်ကနေမြန်မာမာဖီးယားတွေဆိုပြီးရှမ်းလို့ထွက်လာတဲ့အချိန်မှာမြန်မာပြည်ကမီးကြီးမောင်မြစ်စစ်ကောင်စီဒီဟိုနည်းကတိမ့်စိန်လက်ထက်ကနိုင်ငံတိုင်းဝင်ကြီးလုပ်ခဲ့တဲ့မီးကြီးမောင်မြစ်ကမြန်မာမာဖီးယားတွေဆိုနှစ်ခါထွက်ပြောတယ်ပြီးတော့မဟုတ်ဆိုးမှတပတ်ကင်းနဲ့အောင်မင်းမြန်မာမာဖီးယားဆိုတဲ့စကားကိုထွက်ပြောတယ်အားလုံးကတူညီနေတာတိုက်ဆိုင်နေတာမဟုတ်ဘူးနိုင်ငံကြီးမှာတိုက်ဆိုင်နေဆိုတာမရှိဘူးတိလာမြေပြင်ကနေ online ကနေဒီဟာကိုဖြန့်တာဒီကောင်တွေတောက်ဆိုတဲ့ဟာမျိုးပြည်သူအယုံတွင်းမယ်ပြီးလို့ရှိရင်ဒီကောင်တွေကိုပြည်သူကြဆင်းအောင်လုပ်မယ်ယုံကြည်မှုကြဆင်းအောင်လုပ်မယ်အဲ့ဒီအချိန်မှာပြဿနာရှာမယ်ပြဿနာရှာလို့ရှိရင်ခိုင်းမှာထိုင်းဆိုးရကဖမ်းအောင်လုပ်မယ်အဲ့တော့ထိုင်းဆိုးရကမြန်မာအဖွဲ့အစည်းတွေကိုနှိမ်နင်းပြီဆိုတာနဲ့ဒီကောင်တွေကငြိမ်လို့မရတော့ဘူးအဲ့ဒီအကွက်နဲ့ထိုင်းကိုဝင်မွေးနေတာကျွန်တော်တိတိချာချာတိလို့ကျွန်တော်ဓတိပေးနေတာအဲ့တော့ကျွန်တော်တို့ကလက်ရှိကျွန်တော်တို့လုပ်နေတယ်မလုပ်တာနဲ့ဘာမှမဖြစ်ဘူးတက်တာလေအလူရှင်အယောက်တရားနိုင်အယောက်တရားစာကိုကျွန်တော်တို့ရေးဖန်စရင်သွင်းရှင်းန်းထုတ်ကြတယ်အခုရေးပေးရှင်းန်းကျွန်တော်အလူမခံပါဘူးကြင်ညာထားတယ်အလူမခံပါဘူးကြင်ညာထားတာကျွန်တော်ကိုလွှဲလာကြတာဗတ်နှစ်သိန်းကျော်ပါတယ်အခုအဲ့ရှင်းန်းကိုမအားကြာလုပ်နေရသေးတယ်အဲ့တလို့ရှိတယ်လူနဲ့လူမရှိဘူးလားကိုစီတက်တာမလောက်တော့ဘူးလားပိုတက်တာလေကျွန်တော်စီးပွားကျွန်တော်လုပ်ရုံပဲဒါပေမဲ့လက်ရှိဖြစ်နေတဲ့အရာတွေကထိုင်းကိုထောက်ဖို့ပြိုလဲအောင်လို့ပြဿနာလာရှာတာရှင်းရှင်းလေးပဲဟာကြီးကိုဟောတော့ထိုင်းမှာပြဿနာရှာလိုက်တယ်ပြဿနာရှာလို့ထိုင်းဆိုရနှိမ်နေမယ်မြန်မာအဖွဲ့အစည်းတွေဘာမှမကွက်သေးရဆိုတဲ့ဟာမျိုးတွေဖြစ်လာရင်ပွဲပြတ်တယ်သူတို့ကတော့အေးဆေးပဲလေဒါကြောင့်မို့လို့အခုကျွန်တော်ကွန်မန်းနေတဲ့မှာเนาะအကောင့်အစ်စ်တွေနဲ့ဝင်ပြီးတော့ပြန်စော်ထားတဲ့လူတွေအားလုံးကိုလေးစားတယ်ကျွန်တော်တည်းမှာကျွန်တော်ဘက်ကကာပြောလို့လေးစားတာမဟုတ်ဘူးတော့ကျွန်တော်မှားနေတယ်ကျွန်တော်ဆော်ကြအမှန်တရားတော့ကထွက်ပြောပေးကြပါအကောင့်အစ်စ်တွေပို့ပြောပေးကြပါဘာဖြစ်လို့ကျွန်တော်တို့တွေ short နေလို့မရဘူးမှတော်လန်ရေးကြောက်ဆိုတဲ့စကားလုံးနဲ့လေလိုင်းအောင်ဖွားလိုက်တယ်မြန်မာမာဖီးယားကျိုးတဲ့စကားလေလိုင်းအောင်ဖွားလိုက် online ကနေဟမ်ဟုတ်တယ်မလားတွေ့ရတာအပွက်တွေတော်လန်ရေးကအခု2024မှာစလုပ်တာမဟုတ်ဘူးတော့2024ကအင်အားညော့နေတာလား2021ကပို့ဆိုးတာတော်လိုင်းကြောက်ဆိုရင်2021ကဖြစ်ကမှာပြဿနာရှင်းရှင်းလေးသဘောပေါက်တယ်မလားအဲ့တော့ဒါကျွန်တော်ထက်အတိတ်ကမြင့်တဲ့လူတွေတဲ့အများကြီးရှိပါတယ်ခိုင်းမှာကိုယ့်ကိုစဉ်းစားကြဒါပေမဲ့ကျွန်တော်တို့တွေစီးလုံးဖို့လို့လဲညီညာဖို့လို့ဘယ်သူတွေကဒီခိုင်းမှာညီမအဖွဲ့အစည်းတွေနေလို့မရအောင်လုပ်နေတာလဲဘယ်လိုပုံစံလုပ်နေလဲကျွန်တော်တို့တွေခက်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 ကုန်ကြည့်ကြဖို့လိုအပ်တယ်အဲ့ဒါလို့မြင်နေကြမယ်ဆိုလို့ရှိရင်သူတို့လှုပ်ချင်တိုင်းလှုပ်လို့မရဘူး။ဘာမှမပူပါနဲ့။ထိုင်းနိုင်ငံအစိုးရကလည်းမြန်မာပြည်သူပေါက်ပန်း40ကောင်တွေအုပ်ချုပ်နေတာမဟုတ်ဘူး။သူတို့တွေအကောင်းဆုံးဖြည့်ရှင်းပေးလိမ့်မယ်။အဓိကမှာလည်းကျွန်တော်တို့ကအမှန်တရားဘက်ကဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့တွေကမှန်မှန်ကန်ကန်စက်နေပါဖို့အရေးကြီးတယ်။နံပါတ်1သူတို့ဝင်နေလိုချင်တဲ့အတိုင်းသူတို့ဥပဒေတွေသွားမကြီးနဲ့
လက်ရှိပွေနေတဲ့တူတွေကအဲ့ဒီဟာလိုချင်တာနော်ထိုင်းဥပဒေတွေညှိအောင်လုပ်မယ်ထိုင်းနေမစ်စင်းအောင်လုပ်မယ်အမှန်ထိုင်းလူမျိုးတွေကဆဲလာမယ်အာပြက်တနာတွေဖြစ်လာမယ်အဲ့ဒါဆိုရင်နှိမ်သင်းလာမယ်ဟောဘယ်အဖွဲ့အစည်းမှမလုပ်ကထောက်ဖို့လုံးဝပြိုလဲမယ်ဟုတ်တယ်မလားဒီကောင်တွေလဲလို့လဲတပတ်မပြည့်ဘူးနော်တခုရှိတယ်ဂျုံတို့တတိပေးလိုက်မယ်မင်းတို့လည်းမင်းတို့ကြိုက်တယ်လို့လုပ်နော်ထိုင်းမှာမင်းတို့ဘာတွေလုပ်နေတယ်ဆိုတာငါတို့တိတယ်အေးကိုကိုခံနိုင်ရရှိအောင်စ조사တာနော်ကဲသတိပေးပါနော်အဲ့ဒါမှတ်တိလာခံနိုင်ရရှိအောင်စ조사တာမင်းတို့ပိုင်နေဆိုရင်မင်းတို့လုပ်ငါတို့ပြည်သူဘက်ကတော့လုံးဝညံမှာမဟုတ်ဘူးနော်ဟိုအားလုံးနဲ့သတိပေးချင်တာကနေတာထိုင်တာတွေသတိထားပါအထူးသဖြင့်ဈေးရောင်းတဲ့လူတွေဘာတွေဒီကာလတွေမှာခဏလေးတော့နားလို့ရရင်နားလိုက်ပါဈေးဆိုင်ခန်းကိုတလားလောက်ပိတ်လို့ပိတ်ထားလို့ဆိုင်ခန်းကလေးပဲကူရှုံးမှဆိုပိတ်ထားတာအကောင်းဆုံးပဲเนาะဒီကာလလေးကိုကျွန်တော်တို့တွေကြော်ဖြတ်ပြီးတာနဲ့ကောင်းမွန်တဲ့ကာလကိုရောက်ပါလိမ့်မယ်အားလုံးဖိုက်တယ်เนาะเนาะကျွန်တော်တို့အတတ်နဲ့ဆုံးကြိုးစားမယ်အရှိမကျွန်တော်ပြောခဲ့သလိုပေါ့ကျွန်တော်အခုနေငါမလုပ်တော့ဘူးမတီးဘူးဆိုရင်နေလို့ရတယ်အေးဆေးပဲဘာဖြစ်ဘူးဒါပေမဲ့ကျွန်တော်တိုင်းပြည်အတွက်ပုံမှန်အောက်မှာเนาะငတ်နေတဲ့ဒူတွေအတွက်ကျွန်တော်တို့တွေရက်နာဝါလို့မရဘူးသိလားကျွန်တော်ကတော့ရှင်းတယ်လက်လုံလို့ရရင်လက်လုံမယ်ကျောင်းလို့ရရင်ကျောင်းလို့မယ်ကျွန်တော်တိုင်းပြည်တွေကျွန်တော်လုံလို့ရတဲ့အရာလုံနေဖမ်းဝမလားအဖမ်းခံရတယ်ပေးဆက်တတ်ပလိုက်မှာအတက်ခံရတယ်ကျွန်တော်ကိုကျိုးတွေလုံထားတာကျွန်တော်ဘာမှမကြည့်ကျွန်တော်နှိပ်ကြကျွန်တော်တန့်နော်ရင်ကော့ခေါင်းပေါ်ပြီးတော့အသေးခံရတယ်ကျွန်တော်ဒါပဲကျွန်တော်ပြောချင်တယ်အဲ့တော့အားလုံးဝိုင်းပြီးတော့ကြိုးစားကြပါနော်ဒီလိုလုံနေတဲ့အရာတွေကိုဝိုင်းတိုက်ခိုက်ကြပါလူမျိုးပို့တွေနိုင်ငံရေးနဲ့ပတ်သက်တော့အဲ့လိုစူပူမဲ့အရာတွေတွေ့တဲ့ဟာကျရင်ဝိုင်းတားဆီးကြပါဒါလေးကိုပဲကျွန်တော်မြေသာရက်ခံချင်ပါတယ်ကဲဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါနော်ကျွန်တော်ထိုင်းနိုင်ငံအခြေအနေလေးကဒါမျိုးလေးရှိပါတယ်เนาะအဲ့တော့ဒီချိန်မှာတော့သူပြောသလိုပေါ့เนาะဒီထိုင်းနိုင်ငံရဲ့ဥပဒေနဲ့မလွတ်တဲ့ကိစ္စမျိုးတွေရှိခဲ့တယ်ဆိုရင်တော့ကျွန်တော်တို့ခုချိန်မှာတော့ခဏအောင့်အီးပြီးတော့ပေါ့เนาะဒီဈေးရောင်းတဲ့ကိစ္စတွေပေါ့เนาะခဏလေးသိခံထားဖို့လိုပါတယ်เนาะကျွန်တော်နောက်ထပ်ကြည့်ရမှာကတော့ဒီဥပောက်စီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအမဘယ်လိုမျိုးသူအဘကိုဖိတ်ထားလဲဆိုတော့တစ်ချက်လောက်ကြည့်အောင်ကျွန်တော်ဘောမအတိုင်းဝိုင်းနဲ့တမတော်ချစ်သူများပေါ့เนาะတမတော် I love you ပေါ့เนาะအဲ့ဒီကျွန်တော်လည်းအဲ့သုံးခုလုံးတော့ပြောတတ်တယ်အဲ့တမတော်ချစ်သူများအတိုင်းဝန်းကနေပြီးတော့အဘာတွေပြောကြလို့ကောဒီတက်ချုပ်ကြီးကိုဒီဘလို့ပြောကြလဲဆိုတော့နာမည်တွေထပ်ပေးတယ်ခင်ဗျဒီအခွင့်လူကန်ကြီးပေါ့နော်တက်ချုပ်ကြီးဟာတို့ရက်ဆက်တယ်နော်အခွင့်လူကန်ကြီးဓာတ်တွေအများကြီးနောက်ပြီးတော့ဒီကျွန်တော်တို့အချောင်သမားကြီးပေါ့နော်အချောင်သမားကြီးနောက်တစ်ခုကတော့ဒီဘောမတွေဒါမခေါ်သင့်ဘူးဗျာအဲ့ဒါကြီးကတော့လုံးဝဒါမဖြစ်သင့်ဘူးနော်ကျွန်တော်တို့တော့မခေါ်ဘူးဗျာဟိုဘလို့ခေါ်မလဲဒါခေါ်လိုက်တဲ့ဟာပေါ့နော်ကျွန်တော်တို့မခေါ်ဘူးဆိုတော့သူတို့ခေါ်တဲ့အတိုင်းတော့ကျွန်တော်တို့မသိလို့ပါနော်ကျွန်တော်တို့တော့မခေါ်ဘူးဘလို့နကောကကျွန်တော်ခေါ်ရအတက်ချုပ်ကြီးလို့ဟာလားဖနှက်ချုပ်ကြီးပါအဲ့ဒါစိုးတယ်ဗျာအခုကပေးလိုက်တယ်ကြည့်ဟုတ်ဒီဖြစ်စဉ်ကိုကြည့်ပြီးတော့တက်ကျွတ်ကြီးတယ်ဟာတက်ကျွတ်ကြီးတက်ကျွတ်ကျွတ်နေပြီဗျာတေဘောသူကရိတ်တာမှာပဲဖိတ်စာလာဟိုဗျာဒါကိုပြောတော့ဗျာအဲ့တော့ဟိုသချင်းလေးနဲ့ပြောရရင်ဗျာဒီတက်ချုပ်ကြီးကိုဘောမအတန်ဝယ်ရောတက်မတော်ချစ်သူများရောနောက်ဒီတက်တွင်းရအိမ်တော်တွေရောကဒါအလုံးပေါင်းစည်းပြီးတော့သချင်းလေးနဲ့ပြောမယ်ဆိုရင်ဒါดิชิ้นนี้เนี่ยเปลื้อเลยอ่ะเลยอคูรอบดุมาเล่มขันไนโนแมนไอ้หลูไอ้หลูนะเสลีบิซีซีเนี่ยโหเลมูเตี่ยวตอไอ้หลูหลุดตาเลยฉันตุ้ยอูเลยตุ้ยอูเลยไอ้တော့บลูผิดนี่แหละสรอกอคูอ่ะตะกองซีนกောက်ตาล่ะตะบงซีนกောက်ตาตะกองซีนกောက်ตะบงซีนตัวจะช้าหมดป่าวปีดูเตยะลงอ่ะปีดีเยดิป่าวปีดูเตยะลงอ่ะที่อานาชินปုံกันเนี่ยมันกันเนี่ยตะบงฉันก็ไอ้หลูไปอยู่ซะကျောင်းလဲတဘုတ်ပဲပုံကန်တယ်လေမဟုတ်ရင်တော့ပုံကန်ပါပဲအဲ့တော့ပြည်သူဒီဖီယာဆိုတဲ့အကြောက်တရားတွေနဲ့အုပ်ချုပ်လို့မရအောင်ဖီယာဆိုတဲ့နော်အကြောက်တရားနဲ့အုပ်ချုပ်လို့မရအောင်ဖီယာလို့ရင်ဘရီဗရာနဲ့ဖီယာတွေစားတော့လဲအကျွတ်ကြီးလို့ပြောတာအဲ့နောက်ထပ်ဒီကျွန်တော်လှုပ်လှုပ်ရွရွတည်လေးတစ်ခုပါဘောဒီကျွန်တော်ကင်းပြီးနဲ့ဖာပုံခိုင်မှာဘောနော်ဒါကတော့စည်ရေးတည်လေးပါလှုပ်လှုပ်ရွရွတည်လေးဒီကင်းပြီးနဲ့ဖာပုံခိုင်မှာပေါ့နော်ဒီကျွန်တော်အခါမလွန်နဲ့ကျွန်တော်ပြောတဲ့ဖာပုံပေါ့နော်အဲဖာပုံဘက်မှာဒီစစ်တပ်ဘက်ကအခုဆိုရင်ဒါအခြေအနေမကောင်းတော့ဘူးအခြေအနေမကောင်းတော့ဖာပုံလည်းမဟုတ်ဘူးနော်ဒီမန်စီမှာလည်းအခြေအနေမကောင်းဘူးလို့ရခိုင်မှာလည်းအခြေအနေမကောင်းဘူးဟောဒါပေမဲ့ချင်းမှာကျွန်တော်အခြေအနေဆိုးတယ်ဗျအဲလိုမျိုးပေါ့နော်အခြေအနေမကောင်းတော့ဒါလှုပ်လှုပ်ရွရွနဲ့တို့ဒီဖာပုံဘက်နဲ့ပြန်လဲစုပ်ခွာတော့ဗျာဒါပေမဲ့တို့ကဒီဖျားတရားမြဲလို့လားမသိဘူးကန်ကောင်းပါလေကန်ကောင်းပါလေအဲ့မှာဒီကျွန်တော်တို့ဖာပုံကပြန်စုပ်တဲ့စစ်ကြောင်းမှာဒီကျွန်တော်တည်ရင်မူတယောက်တော့တက်ခွဲမှုတယောက်စတာ30ကျော်ကံကောင်းတယ်ကံကောင်းထောက်မှသွားပါတော့တက်စွန်စီတယောက်တသိန်းစီကိုစကူးသွားတယ်ဩတည်သွားတယ်ဟုတ်ဗျာတည်သွားတယ်ဖရားမရှိတရားမရှိအဲ့တော့ဒီနောက်ပြန်ဆုတ်တော့အခုတက်စွန်စီတသိန်းစီရသွားတယ်ဗောဗျာအဲ့အဲ့လိုနောက်ပြန်ဆုတ်တော့ဒီကျွန်တော်တက်ချုပ်ကြီးကတည်သွားတဲ့အတွက်ဒီလက်နက်တွေရိတ်ခါတွေကိုနော်ဒီပို့ဆောင်ပြီးတော့
ောက်ပြန်မဆုတ်ဖဲနဲ့ရှေ့တန်းမှာဒီကျွန်ဆက်ပြီးတော့တိုက်ဖို့ပေါ့နော်အဲအဲ့ဒီဆက်တိုက်မဲ့ viewer ကိုဒီစေယုံကရေးဆွဲပါတယ်နော်ရေးဆွဲပြီးတော့ဒီကျွန်တော်အရေးကြီးတဲ့ရှေ့တန်းနေရာတစ်ခုဖြစ်တဲ့ဒီကျွန်တော်စကိုင်းတိုင်းရင်းမာပင်ခရိုင်အတွင်းကဒီစစ်တပ်စခန်းတွေပေါ့နော်စစ်တပ်စခန်းတွေကိုလှုပ်လှုပ်ရွရွနဲ့ဒီကျွန်တော်လေမောကနေဒီလက်နက်များစွာရိတ်ခါတွေနဲ့ဒီဘုံသီးများစွာနောက်ပြီးတော့ဒီ RPG ပေါ့နော် RPG တွေကိုရောဒီလေတွေကနေလေမောနဲ့ပို့ဆောင်ပေးလိုက်တယ်ပေါ့နော်ဒါပြန်မဆုတ်ပဲတိုက်လို့ရအောင်ပေါ့နော်ပို့ဆောင်ပေးလိုက်တယ်အဲအဲ့ဒီအချိန်မှာဒီကျွန်တော်လေတက်ကလေချောင်းကျွမ်းကျင်မှုပေါ့နော်လေချောင်းကျွမ်းကျင်မှုကြောင့်ဒီပို့လိုက်တဲ့လေမောနေပြစ်ချပေးလိုက်တဲ့ဒီတနတ်တွေဒီရိတ်ခါတွေအကုန်လုံးကတော့ဒါ PDF DC ကိုဆိုက်ဆိုက်မြက်မြက်ရောက်သွားတယ်တဲ့နော်ရောက်သွားတယ်လှုပ်လှုပ်ရွရွအောင်ဖြစ်သွားတာခင်ဗျအဲ့တော့တစ်ဖက်ဒီစစ်တပ်စခန်းတွေကလည်းဒီလေမောပြစ်ချလိုက်တဲ့အတွက်သူတို့ရှိလာမလားပေါ့နော်။ဒါပေမဲ့တဘာဝတရားကြီးရဲ့အမှန်တရားဘက်မှာယက်တီချက်ပေါ့နော်။ဒီစစ်တပ်စခန်းတွေပေါ်ကျော်ပြီးတော့အဲ့မှာ PDF တွေလည်းရောက်တော့အဲ့မှာတက်စခန်းမှာရှိတဲ့ဒီစစ်သားတွေလှုပ်လှုပ်ရွရွအကုန်ဖြစ်ကုန်တော့သွားပြီနော်။သွားပြီရိတ်ခါလည်းမလာတော့ဘူး။တနေ့ကလည်းကုန်တော့မယ်နော်။အဲအဲ့ဒီအကြောင်းကိုဒီကျွန်တော်လေချုပ်ကြီးရတယ်ပြီးတော့ဒီသူ့ဘက်ကနေကာဘာလုပ်ပြီးတော့ပေါ့နော်တက်ချုပ်ကြီးကိုအကြောင်းကြားတယ်ခင်ဗျာ။အကြောင်းကြားလည်းရိုးရိုးအကြောင်းမကြားဘူး။အရင်တော့ဆိုရင်ဒီအာတချုပ်ကြီးခင်ဗျာကျွန်တော်တို့ဒီမှာလေချောင်းနေပြီးတော့ပို့လိုက်တယ်ဒါပေမဲ့ဟိုလေချောင်းရဲ့အတင်းဆောင်ကြောင့်ဟိုဘက်စကောင်းကိုပစ္စည်းတွေကျသွားတယ်ဒါဆိုရင်အပြင်ုံတင်းရပြန်ပြန်ပေါက်တယ်ခင်ဗျာစေအောင်မှလည်းဒီဖျဲသီးတွေရှိတယ်လေအင်္ဂလိပ်လိုတင်းပို့မယ်ဆိုရင်လည်းတချုပ်ကတိတ်အင်္ဂလိပ်စာနဲ့အားနေတယ်ညီမသာတော်လိပ်ပတ်မလဲဘူးလေအဲ့တော့ဘလို့လုံးမစောဟိုတာတာတာတိတိတိညာလုံးမလင်းယုံလင်းယုံမှပြန်လာအဲ့ဒါတွေမလာတော့အဲ့ဒါတွေကြတော့ PDF တွေရတယ်သဘောပေါက်တယ်အဲ့တော့သူတို့စကောက်တစ်မျိုးဒီစစ်တက်ကနေငူတီထွေလိုက်တယ်ခင်ဗျာဒီစကောက်အရင်တော့ရှိပြီးသားပဲဒါသူတို့ခဏယူသုံးတယ်ပေါ့နော်အဲ့တော့လေချုပ်ကြီးကနေပြီးဒီတက်ချုပ်ကြီးကိုဒီစကောက်နဲ့ပို့တော့နော်လေချုပ်ကလည်းနည်းနည်းနှွဲ့တယ်ကွာနှွဲ့တယ်တက်ချုပ်ကတော့ပြုတ်တော့ပေါ့နော်ပြုတ်သွားဒီစကောက်တချို့တိမာပါတိမာပါတိမာပါအဲ့ဒီတယ်လီဖုန်းတယ်လေကရင်ဆိုတက်ချုပ်ကြီးပဲလေမြည်ရောတက်ချုပ်ကြီးကကောက်ကန်လိုက်တော့ဒီဘက်ကလေချုပ်ကြီးကလမ်းပြောတာတော့ကက်ချော့ကိုကြီးရေတဲ့ဟိုဘက်ကတက်ချုပ်ကလည်းပြန်ထူးတယ်ပြော့ကောလေပြော့ကောတယ်ပြောလေပေါ့နော်သူတို့သူရဲ့ဘာသာစကားပေါ့နော်အဲ့မှာတဖက်ကနေဒီလေချုပ်ကြီးကထပ်ပြောတယ်တော့ကက်ချော့ကိုကြီးရဲ့တဲ့ဒီမော့ကာတဲ့အတိုင်းပေါ့နော်မော့ကာတဲ့အတိုင်းကိုဒီတော့ကူရိုးပေါ့နော်တော့ကူရိုးဒီလော်ကီတော့ကက်ကနေပြီးတော့တဲ့လေတက်ကပေါ့ဗျာဒီလော်ကီတက်ကနေပြီးတော့တဲ့ဒီစကော့ကိုင်းဘက်ကိုပေါ့နော်စကော့ကိုင်းဆိုစကိုင်းပေါ့ဗျာဒီစကော့ကိုင်းဘက်ကိုပေါ့နော်အဲဒီစကော့ကိုင်းဘက်ကဒီယော့ကင်းမာဘင်ပေါ့နော်ယော့ကင်းမာဘင်လို့ပြောလိုက်တော့တက်ချော့ကပြန်ပြောတယ်ငါသိတယ်လေးတွေရင်းမာဘင်ဘာဖြစ်လဲတဲ့အဲအဲ့ဒီမှာဒီဘက်ကပြန်ပြောတာအဲဘာဖြစ်လဲဆိုတော့တဲ့ဒီ locket yokin နဲ့တဲ့ဒီ locket knocket တွေနဲ့ဒီ yokin ခေါက်ကာတွေကို yokin ခေါက်ကာတွေရဲ့နောက်ဘောကုန်းတော်ကီးတွေရဲ့အမျော်တောက်တွေရဲ့ဒီနောက် choki socket တွေပေါ့နော်ဒီ locket yokin နဲ့ဒီတော့ကားပြီးတော့ပေါ့နော်အဲပျော်ခစ်ချလိုက်တာအဲ့မှာအဲအောက်ကိုအကုန်ယောကောက်သွားတယ်ပေါ့နော်ယောကောက်သွားတယ်အားလုံးလဲယောကောက်သွားတယ်ပေါ့နော်ယောကောက်သွားတယ်အဲတချို့ကြီးကပုံမှန်ဟဲတဲ့ပြက်ပြက်ကော်တယ်ပြက်ကော်တယ်တဲ့ပျော်တယ်ပျော်တယ်ပေါ့ဗျာအဲပြက်ခဲဒါတော့ဟုတ်ပါစီရဲ့ဒီတင်ဆက်မှုအနေထားလေးဖြစ်ပါရဲ့နော်လွတ်လွတ်လပ်လပ်အစီအစဉ်လေးဖြစ်ပါတယ်ရံပဲကောင်းပါတယ်နော်အဘအစီအစဉ်မှာတယောက်ပေါ့မတွေ့ရပါမယ်လေသူတို့တယောက်တစ်ခုစီပေါ့နော်လှုပ်ဆောင်တဲ့အရာတွေမှာလည်းတကယ်ပဲတော့ထိရောက်နေတယ်တွေ့ရပါတယ်နော်တကယ်ပဲလေးစားပါတယ်ဟုတ်ကဲ့ဒီညသတင်းတွေအတောင်ဖြစ်ပါရဲ့နော်အစားဆုံးကြည့်ပေးသူရောက်စတိုင်2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိတ်ဆာမင်းအောင်လိုင်းစစ်ကပ်ဘေးရေးဘေးမုံတိုင်းဘေးဘေးရည်အပေါ်မှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ